13장 20절입니다. ဗျာဒိတ်ချအခန်းကြီး3အပိုက်ငယ်20ဖြစ်ပါတယ်ကျွန်တော်ကဖတ်ပါမယ်ငါဒီတကားရှစ်မှာရက်၍ခောက်လက်နေ၏အကျဉ်တူဒီငါ၏အတန်ကိုကြား၍တကားကိုဖွင့်အံထိုတူရှိရာတို့ငါဝင်၍တူနှင့်အတူစားတော့မည်ထိုတူဒီလည်းငါနှင့်အတူစားတော့လိမ့်မည်အာမင် 아멘. 예수 믿는다는 게 뭘까요? ယေရှုကိုယုံကြည်ပါတယ်ဆိုတဲ့အရာကဘာပါလဲ 우리가 예수님을 믿는다고 하는 것은 예수 믿기 전보다 조금 더 나아지고 편안해지는 그런 게 아닙니다. ကျွန်တော်ကယေရှုကိုယုံကြည်တယ်ဆိုတဲ့အရာဆိုရင်ကတော့ယေရှုခရစ်တော်ကိုမယုံကြည်ခင်ကနေပြီးတော့ယုံကြည်ပြီးသွားတဲ့အခါမှာပို၍တက်တောင့်တက်တာဖြစ်တဲ့ဘဝအတ္တကိုရောက်သွားတဲ့အရာမျိုးကိုပြောရှင်းတာမဟုတ်ဘူး 예수 믿었더니 마음이 좀 편안해지고 공부가 잘 되고 돈이 잘 벌어진다. 그런 게 예수 믿는 거의 본질이 아니죠. ယေရှုကိုယုံကြည်ပြီးမှတကယ်စိတ်နှလုံးသားကတက်တောင့်တက်တာဖြစ်သွားခဲ့တယ်ပြီးတော့ပညာသင်ယူတဲ့အခါမှာလည်းအရန်ကိုထက်မြက်လာတယ်ကောင်းကောင်းမွန်ပညာသင်ယူနိုင်တယ်ပြီးတော့ငွေရေးကြေးချတဲ့အခါမှာလည်းကောင်းကောင်းမွန်စီးပွားရေးဖြစ်ထွန်းတယ်ဒီလိုမျိုးအရာဟာယေရှုကိုယုံကြည်ခြင်းရဲ့အရင်းမြစ်မဟုတ်ဘူး 예수 믿었더니 좋은 학교에 들어가고 좋은 직장에 들어가고 병이 낫고 그런 게 본질이 아닙니다. ယေရှုကိုယုံကြည်ပြီးမှတကယ်ကိုကောင်းတဲ့တက္ကသိုလ်ကိုတက်နိုင်သွားတယ်ပြီးတော့အနာရောဂါလည်းကင်းပြောက်သွားတယ်ဒီလိုမျိုးအရာတွေဆိုရင်ကတော့ကျွန်တော်ယေရှုကိုယုံကြည်ခြင်းရဲ့အရင်းမြစ်မဟုတ်ဘူး 예수 믿는다는 것은 우리의 영적인 근본이 바뀌는 겁니다. ယေရှုကိုယုံကြည်ခြင်းဆိုတဲ့အရာဟာကျွန်တော်ရဲ့ဝိညာဉ်ပိုင်းဆိုင်ရာအရင်းမြစ်ကိုပြောင်းလဲပေးလိုက်ခြင်းဖြစ်တယ် 고린도후서 5장 17절에 보면요. ကိုရိန္သုဒုတိယစာအခန်းကြီး9အပိုင်ငယ်7ကိုကြည့်တဲ့အခါမှာ 누구든지 그리스도 안에 있으면 새로운 피조물이라 그랬습니다. လူမီဒီကခရစ်တော်၌ရှိလျင်အတိတ်ပြုပြင်သောတတဝါဖြစ်၏ဆိုမှဖော်ပြထားတယ် 조금 좋아지고 조금 편안해진다가 아니고 새로운 피조물이라. နည်းနည်းကောင်းမွန်သွားတယ်နည်းနည်းတက်တောင့်တက်တာဖြစ်သွားတဲ့အရာမဟုတ်ဘဲနဲ့ဆိုတဲ့အရာထက်ပို၍တတဝါအတိတ်ဖြစ်သွားတယ်ဆိုမှပြောထားပါတယ် 이전 것은 지나갔으니 보라 새 것이 되었도다. လွန်ခဲ့အရာကအရင်ကဆိုရင်ကတော့အားလုံးကပြောင်းလဲသွားပြီးမှအတိတ်တော့အရာတွေဖြစ်ကြတယ်ဆိုမှပြောထားပါတယ် 이전 것이 뭐고 새 것이 뭐죠? ဒါဆိုရင်ကတော့အရင်ကတော့ဘေးအရာလဲပြီးတော့အတိတ်တော့အရာကလည်းပါလဲ 완전히 예수 그리스도로 말미암아 우리의 영적 근본, 영적 상태가 바뀌는 겁니다. ခရစ်တော်အားဖြင့်ကျွန်တော်တို့ရဲ့ဝိညာဉ်ပိုင်းဆိုင်ရာအရင်းမြစ်အခြေအနေကိုယ်တိုင်ကပြောင်းလဲသွားတာဖြစ်တယ် 예수 믿기 이전에 우리의 영적 상태는 어땠습니까? ယေရှုကိုမယုံကြည်ခင်ကကျွန်တော်တို့ရဲ့ဝိညာဉ်ပိုင်းဆိုင်ရာအခြေအနေကဘယ်လိုမျိုးဖြစ်ပါတယ်လဲ 하나님 떠나서 영이 죽어 있었잖아요. ဖျားသခင်နဲ့ကိန်းကွာသွားပြီးမှဝိညာဉ်ပိုင်းဆိုင်ရာတည်နေတဲ့အခြေအနေဖြစ်တယ် 그러니까 하나님도 모르고 나를 위해 육신을 위해 성공을 위해 막 살아왔잖아요. ဒါကြောင့်ဖျားသခင်ကိုမသိဘဲနဲ့ကိုယ့်အတွက်ပြီးတော့ကိုယ်ကာယအတွက်အောင်မြင်ခြင်းရဖို့အတွက်ဆိုပြီးမှပဲဥတည်ပြီးမှအသက်ရှင်သွားတယ် 하나님 떠나서 영이 죽은 상태로 창세기 3장, 6장, 11장에 빠져 살아온 겁니다. ဖျားသခင်နဲ့ကိန်းကွာပြီးမှဝိညာဉ်ပိုင်းဆိုင်ရာကတော့တည်တော့အခြေအနေအပြင်ကပ္ပဦးကျအခန်းကြီး3 6 7ထက်ကအခြေအနေအထက်မှာဝိညာဉ်ပိုင်းဆိုင်ရာအခြေအနေထဲမှာကျဆင်းသွားတဲ့လူတွေဖြစ်တယ် 나를 위해, 돈을 위해, 쾌락을 위해 ငါအတွက်ပတ်စံအတွက်ပြီးတော့ကိုယ်ကာယအတွက် 세상의 성공과 출세와 명예를 위해 လောကကြီးထဲမှာအောင်မြင်ဖို့အတွက်ပြီးတော့နာမည်ကြီးရန်အတွက်ပြီးတော့ကောင်းစားစေဖို့အတွက် 그런데 돈을 벌었는데 성공했는데 정신 문제가 해결이 안 돼. ပြီးတော့ပတ်စံကိုရှာနိုင်သွားတယ်ပြီးတော့အောင်မြင်ခြင်းရသွားတယ်ဒါမဲ့လည်းစိတ်ပိုင်းဆိုင်ရာယောဂါကဖြစ်သွားတယ် 어느 날 내가 막을 수 없는 영적 문제가 나에게 가정에 막 터지는 거예요. ပြီးတော့တနည်းကတော့ကိုကတားဆီးလို့မရတဲ့ဝိညာဉ်ပိုင်းဆိုင်ရာပြဿနာဆိုရင်ကတော့ငါရဲ့ဘဝတတအထက်မှာမိသားစုအထက်မှာဒီလိုမျိုးရောက်ရှိလာစေတယ် 그러니까 종교를 찾아가고 우상을 찾아가는데 그 뒤에 귀신이 있으니까 더 큰 영적 문제가 오는 거지. ဒါကြောင့်ဝိညာဉ်ပိုင်းဆိုင်ရာပြဿနာလာတဲ့အတွက်ကြောင့်
이니 이 낫수 원이 수시마 또 아비마 앞시 샤레အတွက်ကြောင့် 보유 원이 반사야ပြဿ나가 역시라세라ဖြစ်တယ် 그러다가 영원한 멸망을 받고 지옥에 가서 후손까지 영적 문제가 전달되는 거예요. ဒီလိုမျိုးအဖြစ်လောကကြီးထဲမှာတွားပြီးမှဝိညာဉ်ပိုင်းဆိုင်ရာပြဿနာကပူရပြင်းထန်လာပြီးမှနောက်မျိုးဆက်တဲ့အထိပျက်စီးခြင်းတို့ရောက်ရှိစေတယ် 이게 저와 여러분의 예수 믿기 이전의 모습이고 이전의 영적 상태입니다. ဒီရာဆွင်ကတော့ယေရှုကိုမယုံခြင်းကအခြေအနေဖြစ်ယေရှုခရစ်တော်ကိုယုံပြီးတဲ့နောက်မှာကျွန်တော်တို့တွားတဲ့ဝိညာဉ်ပိုင်းဆိုင်ရာအခြေအနေမျိုးဖြစ်တယ် 그리스도로 말미암아 새로운 피조물이 된다는 것은 이제 완전히 우리의 영적 DNA가 다 바뀌는 겁니다. ခရစ်တော်အဖြစ်ကျွန်တော်တို့ဒီဟာယနေ့ဝိညာဉ်ပိုင်းဆိုင်ရာအတ္တတော်တော်ဖြစ်သွားတယ်ဆိုတဲ့အရာဟာကျွန်တော်တို့ဝိညာဉ်ပိုင်းဆိုင်ရာ DNA ကလုံးဝကိုပြောင်းလဲသွားတဲ့အရာကိုပြောတာဖြစ်တယ် 그 말은 우리의 죽은 영에 예수 생명이 들어오면서 우리의 죽은 영이 살아나는 것이 예수 믿는 겁니다. အဲ့ဒီအကြောင်းအရာဆိုရင်ကတော့ယနေ့ကျွန်တော်တို့တည်ရတဲ့ဝိညာဉ်ဆိုရင်ကတော့ယနေ့ယေရှုရဲ့အသက်ကဝင်လာပြီးမှကျွန်တော်တို့ရဲ့တည်ရတဲ့ဝိညာဉ်အသက်ရှင်လာတဲ့ဝိညာဉ်ပြန်ဖြစ်သွားတဲ့အရာကိုပြောတာဖြစ်တယ် 지난주 말씀드린 대로 영원한 생명 되신 그리스도가 우리 안에 오셔서 우리의 죽은 영이 새 생명을 얻게 되는 거죠. အရင်ဘက်ကပြောခဲ့တဲ့ကဲ့သို့ကျွန်တော်တို့ရဲ့လုံးဝတည်ရတဲ့ဝိညာဉ်ဟာကျွန်တော်တို့ရဲ့အထဲမှာယနေ့ယေရှုဝိညာဉ်ကဝင်လာပြီးမှထာဝရအသက်ရှင်တို့ရောက်ရှိသွားတယ်ဆိုမှပြောတဲ့အတိုင်းဖြစ်ပါတယ် 이제는 모든 죄와 사단을 이기신 그리스도가 우리 안에 오셔서 이제 우리는 영원한 하나님 자녀로 새로운 인생을 살아가게 되는 겁니다. အခုချိန်ကစိုက်မှာတော့ယုံကြည်ပြီးတဲ့နောက်မှာဆိုရင်ကတော့ယနေ့ကျွန်တော်တို့ရဲ့အပြစ်ကျင့်ရှင်အားလုံးဒီဆိုရင်ကတော့ပျောက်ကွယ်သွားပြီးမှဘုရားသခင်ရဲ့သားသမီးအနေဖြင့်အသက်ရှင်သွားစေတာဖြစ်တယ် 말하자면 내 안에 있던 창세기 3장, 6장, 11장의 영적 DNA가 완전히 그리스도 하나님의 나라 오직 성령의 영적 DNA로 바뀌는 거예요. ပြောရမယ်ဆိုရင်ကတော့ကျွန်တော်တို့အထက်မှာရှိနေခဲ့တဲ့ကပ္ပဦးကျမ်းအခန်းကြီး3:6ဝိညာဉ်ပိုင်းဆိုင်ရာ ADDNA ဆိုရင်ကတော့တကယ်ကိုဘုရားသခင်ရဲ့သားသမီးအနေဖြင့်ဝိညာဉ်ပိုင်းဆိုင်ရာဘုရားသခင်ရဲ့သားသမီးအနေ DNA အနေဖြင့်ပြောင်းလဲသွားတဲ့အရာဖြစ်တယ် 오늘 읽은 요한계시록 3장 20절 우리가 마음의 문을 열었는데 그 예수 그리스도께서 우리 속에 들어오시는 겁니다. ဒီနေ့ကျွန်တော်ဖတ်သွားတဲ့ဗျာဒိတ်ကျမ်း3:20ထဲမှာပါတဲ့အတိုင်းကျွန်တော်တို့တွေကစိတ်နှလုံးသားတကားကိုဖွင့်ပြမှယေရှုကိုယုံကြည်လက်ခံလိုက်တယ်ကျွန်တော်တို့ရဲ့အပြောမယေရှုကကျွန်တော်တို့ရဲ့အထဲမှာဝင်လာတယ်ဆိုရင်မှဝင်လာစေတယ်ဆိုရင်မှပေါ်ပြထားတယ် 우리 안에 들어오셔서 우리와 더불어 먹고 우리와 더불어 마시겠다고 말씀하셨어요. ကျွန်တော်တို့အထဲမှာဝင်လာပြီးမှကျွန်တော်တို့နဲ့အတူတူနေထိုင်ပြီးမှကျွန်တော်တို့နဲ့အတူတူစားတော့မယ်ဆိုရင်မှချမ်းစာကပြောထားတယ် 이제 우리 안에 계신 예수 그리스도와 함께 우리는 이제 새로운 인생을 시작하게 되는 겁니다. ကျွန်တော်တို့ဆိုရင်ကတော့ထိုအချိန်ကစပြီးမှကျွန်တော်တို့အထဲမှာရှိတော်မူသောယေရှုခရစ်တော်ရဲ့အသက်တော်အသက်အပြင်အသက်တော်ဘဝအတ္တကိုစတင်စေရမှာဖြစ်တယ် 예배에 집중하고 말씀에 집중하고 기도에 집중하면서 우리의 영적 상태가 바뀌는 거예요. ဝပြကိုကွယ်ခြင်းအထက်မှာနှုတ်ကပတ်တော်အထက်မှာအာယုဆွဆက်ခြင်းအပြင်ကျွန်တော်တို့ရဲ့ဝိညာဉ်ပိုင်းဆိုင်ရာအခြေအနေကိုပြောင်းလဲစေဖို့အတွက်ဖြစ်တယ် 여러분 아침에 눈을 뜰 때 내 안에 계신 예수님과 함께 눈을 뜨세요. တင်တို့ဒီနည်းနည်းမိုးလင်းကြနဲ့ဒီနေ့ကိုယ့်အထဲမှာရှိနေတဲ့ယေရှုခရစ်တော်နဲ့အတူတူကဒီနေ့တင်တို့ရဲ့မျက်စိကိုဖွင့်ပြီးမှနိုးထစေပါ 하나님 안녕하세요. 굿모닝 하고 주님과 함께 아침에 눈 뜨세요. ပြီးတော့ဖျားသခင်မင်္ဂလာပါအညောဆယောဆိုပြီးမှယေရှုနဲ့အတူတူကနှုတ်ဆက်ပြီးမှတင်တို့ဒီဟာမျက်စိဖွင့်ပါ 주님과 함께 식사하시고 주님과 함께 학교 가세요. ယေရှုခရစ်တော်နဲ့အတူတူကစားတော့ပြီးမှအတူတူကအကြောင်းကိုတွားပါ 주님과 함께 일하러 가시고 주님과 함께 문제를 풀어 나가세요. သခင်ယေရှုနဲ့အတူတူကဒီနေ့အလုပ်လုပ်ပြီးမှသခင်ယေရှုနဲ့အတူတူကပြဿနာတွေကိုအတူတူကဖြေရှင်းပါ 집에 갈 때도 주님과 함께 집에 가시고 주님과 함께 잠을 자고 하루를 마무리하는 겁니다. ပြီးတော့အိမ်ကိုသွားတဲ့အခါမှာလဲကိုရောရှင်နဲ့အတူတူကပြန်ပြီးမှပြီး
အိတ်တဲ့အခါမှာလည်းကိုတော်ရှင်နဲ့အတူတကွတဖန်ပြန်မှာဘဝတရက်တာလုံးရဲ့အသက်တာကိုအဆုံးတတ်ပါ 그리스도와 24 동행하는 축복을 여러분이 실제로 누리게 되면 우리 영적 상태가 바뀌는 겁니다. ခရစ်တော်နဲ့အတူတကွယနေ့24နာရီအတူတကွသွားလာခြင်းကောင်းချီးမင်္ဂလာကိုရရှိတဲ့ဆိုရင်ကတော့တင်တို့ရဲ့ဝိညာဉ်ပိုင်းဆိုင်ရာအခြေအနေကပြောင်းလဲသွားစေမှာဖြစ်တယ် 자, 그리스도 안에서 새로운 피조물이 된다는 말을 설명하고 있습니다. အခုဆိုရင်ကတော့ခရစ်တော်အထက်မှာအသက်တော်တ attva ဖြစ်သွားတယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်ဟာရှင်းပြလက်ရှိနေတာဖြစ်တယ် 그리스도 안에서 나의 영적인 DNA가 바뀐다는 말을 설명하고 있습니다. ခရစ်တော်အထက်မှာငါရဲ့ဝိညာဉ်ပိုင်းဆိုင်ရာအခြေအနေဝိညာဉ်ပိုင်းဆိုင်ရာ DNA ကပြောင်းလဲသွားတယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှကျွန်တော်ရှင်းပြနေတာဖြစ်တယ် 예수 그리스도를 믿는 순간 예수 생명이 내 안에 오셔서 나는 영원한 새 생명을 얻게 되는 거죠. ယေရှုခရစ်တော်ကိုယုံကြည်တဲ့အချိန်ကစရင်မှာငါအထက်မှာထာဝရအသက်ကိုရတော်မူပြီးယေရှုကငါအထက်မှာဝင်လာပြီးမှငါကထာဝရအသက်ကိုရသွားတဲ့လူဖြစ်သွားတယ် 예배, 말씀, 기도를 통해서 우리의 영적 상태가 바뀌는 겁니다. ဝပြုကိုကိုယ်ချင်းနှုတ်ကပတ်တော်ဆုတောင်းခြင်းအပြင်ကျွန်တော်ရဲ့ဝိညာဉ်ပိုင်းဆိုင်ရာအခြေအနေကပြောင်းလဲလိုက်စေတာဖြစ်တယ် 우리 안에 오래된 상처 그거 바뀌어야 됩니다. ကျွန်တော်ရဲ့အထက်မှာရှိနေတဲ့အချိန်အကြာကြီးရှိနေတဲ့အဲ့ဒီစိတ်ဓာတ်ရာတွေကိုဒီနေ့ပြောင်းလဲလိုက်ဖို့အတွက်လိုအပ်တယ် 내 마음에 슬픔과 미움과 원망이 뿌리 내려 있으면 어떻게 되겠습니까? ငါရဲ့စိတ်ထဲမှာဒီလိုမျိုးဝမ်းနည်းခြင်းတွေနဲ့ဒီနေ့သူများတွေကိုပြစ်တင်ခြင်းတွေနဲ့ဒီအရာတွေကတော့အမြင့်တွယ်နေတယ်ဆိုရင်ကတော့ကျွန်တော်ရဲ့ဝိညာဉ်ပိုင်းဆိုင်ရာအခြေအနေကဘယ်လိုဖြစ်မလဲ 슬픔과 외로움과 원망이 계속 뿌리 내리면 어떻게 되겠습니까? ဒီနေ့ဝမ်းနည်းခြင်းတွေပြီးတော့အစမဒေါရဖြစ်ခြင်းတွေဒီအရာတွေဆိုရင်ကတော့အချိန်အကြာရဲ့အမြင့်တွယ်တယ်ဆိုရင်ကတော့ကိုယ့်ရဲ့ဝိညာဉ်ပိုင်းဆိုင်ရာအခြေအနေကဘယ်လိုဖြစ်လာမလဲ 우리 안에 잘못된 각인 뿌리 체질이 바뀌는 것이 영적 DNA가 바뀌는 겁니다. ကျွန်တော်တို့ရဲ့အုံနောက်ထဲမှာရှိနေတဲ့ကျွန်တော်ဘွားတက်တာအထက်မှာယနေ့မာယွန်းတဲ့ခေါင်းထဲမှာဆွဲလန်းသွားတဲ့အရာအမြင့်တွေသွားတဲ့အရာအကျင့်ဖြစ်သွားတဲ့အရာကိုပြောင်းလဲလိုက်ခြင်းအရာကငါတို့ရဲ့ဝိညာဉ်ပိုင်းဆိုင်ရာ DNA ကိုပြောင်းလဲလိုက်ခြင်းအရာဖြစ်တယ် 자, 이렇게 그리스도로 나의 영적 DNA가 바뀌면 현장의 영적 DNA를 바꾸는 전도자가 될 수 있습니다. ဒီလိုမျိုးအပြင်ခရစ်တော်အထက်နဲ့ငါရဲ့ဝိညာဉ်ပိုင်းဆိုင်ရာ DNA ကိုပြောင်းလဲလိုက်နိုင်တယ်ဆိုရင်ကတော့သာသနာကွင်းရဲ့ဝိညာဉ်ပိုင်းဆိုင်ရာ DNA ကိုတင်တို့ပြောင်းလဲနိုင်မှာဖြစ်တယ် 현장의 DNA를 바꾼다는 말이 무슨 말입니까? ဒါဆိုရင်ကတော့သာသနာကွင်းရဲ့ DNA ဝိညာဉ်ပိုင်းဆိုင်ရာ DNA ကိုပြောင်းလဲပေးတယ်ဆိုတဲ့အရာကဘာကိုပြောချင်တာလဲ 고린도 후서 10장 4절 그 현장에 사단의 견고한 진을 무너뜨리는 겁니다. ကိုရိန္သုဒုတိယစာဆောင်အခန်းကြီး30အထက်မှာပါတဲ့အတိုင်းအဲ့ဒီသာသနာကွင်းရဲ့ဝိညာဉ်ပိုင်းဆိုင်ရာအခြေအနေကိုယနေ့ပြောင်းလဲလိုက်တဲ့အရာဖြစ်တယ် 마태복음 12장 28절에서 29절 မာထက်ခရစ်ဝင်ကျမ်းအခန်းကြီး28အပိုင်ငယ်အခန်းကြီး7အပိုင်ငယ်28ကနေ29 내가 성령을 힘입어 귀신을 쫓아내는 것이면 하나님의 나라가 너희에게 임하였느니라. ငါဟာတန်ရှင်တော်ဝိညာဉ်တော်ကိုအမိပြုမှဒီနတ်ဆိုရင်စုကိုနင်ထုတ်တယ်မှန်တယ်ဆိုရင်ကတော့ဒီအရာကိုယုံကြည်စင်ကတော့တင်တို့အထက်မှာဖျားသခင်နိုင်ငံတော်ကတည်လာပြီ 미얀마와 여러분의 현장을 장악하고 있는 강한 자 사단을 먼저 결박시키는 겁니다. ပြီးတော့မြန်မာပြည်နဲ့ယင်းနေ့တင်တို့ရဲ့ပတ်ဝန်းကျင်အထက်မှာယင်းနေ့ချီနှောင်ထားလက်ရှိတဲ့သူစာရန်ရဲ့တကူကိုအယုံဆုံးဖြစ်စီခြင်းရမှာဖြစ်တယ် 예수 그리스도의 이름으로 기도할 때 성령의 능력으로 사단은 결박되고 하나님의 나라가 임하는 거예요. ယေရှုခရစ်တော်ရဲ့နာမတော်အားဖြင့်ယင်းနေ့ကျွန်တော်ဆုတောင်းတဲ့အခါမှာစာရန်ကိုချီနှောင်ပြီးမှချီနှောင်ပြစ်လိုက်နိုင်ပြီးမှယင်းနေ့ဖျားသခင်နိုင်ငံတော်ကတည်လာစေမှာဖြစ်တယ် 제가 지난주에 제가 맡고 있는 지역에 한 초등학교를 이렇게 그 초등학교와 그 지역을 한번 자세히 봤어요. ကျွန်တော်ဆိုရင်ကတော့အရင်ဘက်ကဘောနော်ကျွန်တော်ကိုအတင်းတော်အထက်မှာကျွန်တော်ကိုအနံထားတဲ့ဒီအတင်းတော်အပိုင်းကဏ္ဍရှိတာပေါ့နော်အဲ့ဒီညက်ထဲမှာမူလတိုင်းကလေးတယောက်ရဲ့သူကနေထိုင်လက်ရှိတဲ့အဲ့ဒီအကြောင်းကိုသူကပညာသင်ယူတဲ့အကြောင်းကိုကျွန်တော်တွားဖို့တယ်နည်းနည်းလေ့လာကြည့်တယ် 그 초등학교 전체 학생이 600명인데 그 중에 100명이 아이들이 정신 문제가 있어요.
အဲ့ဒီကျောင်းတဲ့အဲ့ဒီမူလတန်းကျောင်းထဲမှာဆိုရင်ကတော့ကလေးတွေအားလုံးဆိုရင်ကတော့600လောက်ရှိတယ်600အထဲမှာဆိုရင်ကတော့100လောက်ကလေးတွေကဝိညာဉ်ပိုင်းစိတ်ပိုင်းဆိုင်ရာယောဂဖြစ်နေတယ် 너무 많아서 그 학교 주변을 제가 좀 자세히 살펴봤다니까요. ပြီးတော့အဲ့ဒီလိုမျိုးစိတ်ပိုင်းဆိုင်ရာယောဂဖြစ်တဲ့လူတွေကအများများနေတာဖြစ်တဲ့အတွက်ကြောင့်ကလေးတွေကများနေတာဖြစ်တဲ့ကြောင့်အဲ့ဒီကလေးတွေရဲ့ကျောင်းဘေးထဲကအကြောင်းအရာတွေကိုကျွန်တော်နည်းနည်းလေ့လာကြည့်တယ် 그런데 그 학교 동서남북 양사방으로 많은 절과 무당집이 둘러싸고 있는 것을 발견하게 됐어요. ပြီးတော့နောက်မှဆိုရင်ကတော့အဲ့ဒီကျောင်းရဲ့ဘေးပတ်ဝန်းကျင်အရက်၄မိနစ်အထဲမှာဆိုရင်ကတော့တကယ်ကိုနတ်ဆရာတွေပြီးတော့YouTube စင်ထုကူးကွယ်တဲ့အရာတွေ YouTube ဒီအင်မတန်မှများနေတယ်ဆိုတဲ့အရာကိုကျွန်တော်ရှာဖွေတွေ့ရှိခဲ့တယ် 그 학교 바로 위에 큰 절이 있는데 그 학교에 도 지어주고 장학금도 주고 그 학교를 장악하고 있는 거예요. ပြီးတော့အဲ့ဒီကျောင်းရဲ့အပေါ်မှာဆိုရင်ကတော့အကြီးမားဆုံးဒီလိုမျိုးYouTube ဗိမာန်တော်ရှိတယ်အဲ့ဒီထဲမှာဆိုရင်ကတော့အဲ့ဒီကျောင်းကဆိုရင်ကတော့အဲ့ဒီကျောင်းကိုအဲ့ဒီ YouTube ဗိမာန်တော်ဒီနေ့အဖြစ်ဆိုရင်ကတော့တခြားဘာသာတရားရဲ့ကျောင်းပေါ့နော်အဲ့ဒီကျောင်းကဆိုရင်ကတော့အဲ့ဒီကျောင်းကိုဒီပညာသင်ဆုတွေလည်းပေးတယ်ပြီးတော့ထောက်ပံ့မှုတွေလည်းပေးနေဆိုတဲ့အကြောင်းသိရတယ် 말하자면 사단의 조직이 그 학교를 둘러싸고 있는데 사단에게 빼앗겼구나 이런 생각이 들었어요. ဒီအရာဆိုရင်ကတော့စာရန်ရဲ့ပြည့်ရဲ့စာရန်ရဲ့နီးစနစ်ဆိုရင်ကတော့ဒီနေရာဒီကျောင်းထဲမှာပြည့်နေနေပါလားပြီးတော့စာရန်ကဒီအရာကိုဒီကျောင်းကိုတိမ့်ပိုက်ထားပါလားဆိုတဲ့အရာကိုကျွန်တော်မြင်ခဲ့တယ် 우리 후대들을 사단에게 다 뺏겼구나. ကျွန်တော်တို့နောက်မျိုးဆက်တွေကိုစာရန်ကအားလုံးလူယူသွားပါလား 나도 모르게 눈물이 나서 한참 눈물을 흘렸어요. ပြီးတော့ကျွန်တော်ကိုမတိတော်ညာလဲတကယ်ကိုရုတ်တရက်အဖြစ်မြည်ရတော်မှကြာခဲ့မိတယ် 현장과 후대들을 사단에게 다 빼앗기는 동안에 나는 뭐 하고 있었나 이런 생각이 드니까 너무 하나님 앞에 죄송한 마음이 들었어요. ပြီးတော့ဒီလိုမျိုးတာနာကိုဆိုရင်ကတော့တကယ်ကိုစာရန်ကအားလုံးကိုလူယူသွားတော်ညာလဲငါကဘာကိုလုပ်နေရတာလဲဆိုရင်မှကျွန်တော်ကတော့တကယ်ကိုဖျားသခင်ရဲ့ရှေ့မှာဖျားသခင်ကိုအားနာတဲ့စိတ်နှလုံးသားအဖြစ်ကျွန်တော်ရှိခဲ့တယ် 나는 지금 뭐 하고 있지? 우리는 지금 뭐 하고 있지? 이런 ငါကအခုဘာ 생각에 လုပ်နေတယ်လဲကျွန်တော်တို့ကဘာတွေလုပ်နေတယ်လဲဆိုရင်မှအဲ့ဒီစိတ်နှလုံးသားရှိခဲ့တယ် 여러분 미얀마는 창세기 3장, 6장, 11장이 미얀마 전체를 사로잡았습니다. ဒီနေ့မြန်မာပြည်ဆိုရင်ကတော့ကမ္ဘာ့ကျန်းခန်းကြီး367ဒီအခြေအနေတွေကမြန်မာပြည်တပြည်နယ်လုံးကိုတိမ့်ပိုက်ထားလက်ရှိနေတယ် 미얀마 곳곳에 종교와 무속과 우상이 미얀마 전체를 뒤덮었습니다. မြန်မာပြည်နေရာတကာတိုင်းထဲမှာဆိုရင်ကတော့ YouTube ဗိမာန်တော်ပြီးတော့နတ်ဆိုးဝင်းကြီးဆိုနတ်ဆရာတွေနဲ့ယင်းအားလုံးကိုတိမ့်ပိုက်ထားလက်ရှိနေတယ် 어른들은 권력을 차지하기 위해서 싸움이 붙었고 후대들은 죽어가고 있습니다. ယင်းလူကြီးတွေဆိုရင်ကတော့သူတို့ရဲ့တကူသူတို့ရဲ့အာဏာကိုရဖို့အတွက်ရံဖြစ်လက်တိုက်ပွဲတွေဝင်နေတယ်ဒါပေမဲ့အဲ့ဒီသူတို့ရဲ့နောင်မျိုးဆက်တွေအားလုံးကိုဆိုရင်ကတော့စာရန်ကအားလုံးလူယူသွားနေပြီ 미얀마 곳곳에 종교와 우상 신전이 가득합니다. မြန်မာပြည်နေရာတကာတိုင်းထဲမှာဆိုရင်ကတော့ YouTube ဗိမာန်တော်ဒီကနေရာတကာတိုင်းထဲမှာပြည့်နေလက်နေတယ် 미얀마 전 국민이 종교 앞에 우상 앞에 무릎을 꿇고 절을 하고 입을 맞춥니다. ယင်းမြန်မာပြည်လူဒီအားလုံးဆိုရင်ကတော့ဒီကေကို YouTube ဗိမာန် YouTube ရှေ့မှာအားလုံးဒူးထောက်ပြီးမှဒီလိုမျိုးကူးကွယ်လက်နေတယ် 사단에게 빼앗긴 미얀마를 되찾아와야 되잖아요. စာရန်ကလူယူသွားတဲ့မြန်မာပြည်ကိုကျွန်တော်တို့ကတဖန်ပြိုင်မှရယူဖို့အတွက်လိုအပ်တယ် 사단에게 빼앗긴 현장을 되찾아와야 됩니다. စာရန်ကလူယူသွားတဲ့တာနာကွင်းကိုကျွန်တော်တို့ကတဖန်ပြိုင်မှရယူဖို့အတွက်လိုအပ်တယ် 사단에게 빼앗긴 우리 후대들을 되찾아와야 돼요. စာရန်ကလူယူထားတဲ့ကျွန်တော်ရဲ့နောင်မျိုးဆက်တွေကိုကျွန်တော်တို့တဖန်ပြိုင်မှယူလာဖို့အတွက်ခေါ်လာဖို့အတွက်လိုအပ်တယ် 영적 문제와 정신 문제로 죽어가는 우리 미얀마 사람들을 살려야 됩니다. ဝိညာဉ်ပိုင်းဆိုင်ရာပြဿနာစိတ်ပိုင်းဆိုင်ရာပြဿနာအပြင်တည်သွားလို့ရှိရင်တော့ကျွန်တော်တို့မြန်မာလူမျိုးတွေကိုကျွန်တော်တို့ကကယ်တင်စေဖို့အတွက်လိုအပ်တယ် 그들을 살릴 수 있는 유일한 답은 오직 그리스도밖에 없기 때문에 미얀마는 그리스도가 필요한 겁니다. သူတို့တွေကိုကယ်တင်နိုင်တဲ့လမ်းဆိုရင်ကတော့ယေရှုခရစ်တော်တာလင်ရှိတဲ့အတွက်ကြောင့်မြန်မာပြည်ဆိုရင်ကတော့ယေရှုခရစ်တော်ကလိုအပ်လက်နေတယ် 사단과 재앙과 지옥을 이기신 그리스도가 우리 안에 와 계십니다. စာရန်ငရဲဘေးဒဏ်ကိုအောင်မြင်တော်မူသောထိုယေရှုခရစ်တော်ကကျွန်တော်တို့ရဲ့အထဲမှာရှိနေပြီဖြစ်တယ်
그리스도로 나의 영적 DNA를 바꿔야 됩니다. ခရစ်တော်အားဖြင့်ငါရဲ့ဝိညာဉ်ပန်းဆိုင်ရာကျွန်တော်ရဲ့ဝိညာဉ်ပန်းဆိုင်ရာ DNA ကိုပြောင်းလဲဖို့အတွက်လိုအပ်တယ် 이제는 그리스도로 현장의 미얀마의 영적 DNA를 바꿔야 됩니다. အခုချိန်ကဆိုင်မှာခရစ်တော်အားဖြင့်မြန်မာပြည်ရဲ့ဝိညာဉ်ပန်းဆိုင်ရာDNA ကိုပြောင်းလဲလိုက်ဖို့အတွက်လိုအပ်တယ် 제자들을 키워서 전 지역으로 내보내서 말씀 운동을 벌여야 됩니다. တပည့်တော်ဒီကိုပြုစုပြောထောင်ပြီးမှမြန်မာပြည်နေရာတကာတိုင်းထဲမှာယနေ့နှုတ်ကပတ်တော်လုံဆောင်မှုကိုလုပ်တော့ဖို့အတွက်လိုအပ်တယ် 제자를 키워야 됩니다. 사역자를 키워야 됩니다. တပည့်တော်ဒီကိုပြုစုပြောထောင်ဖို့အတွက်လိုအပ်တယ်အမှုတော်ဆောင်တွေကိုပြုစုပြောထောင်ဖို့အတွက်လိုအပ်တယ် 그들을 곳곳에 파송해서 전 지역을 장악해야 됩니다. သူတို့ဒီကိုနေရာတကာတိုင်းထဲကိုယနေ့ဆေလွတ်တော်မူပြီးနေရာတကာတိုင်းကိုကျွန်တော်တို့တိုင်းပိုက်ဖို့အတွက်လိုအပ်တယ် 제대로 말씀 운동을 벌이면서 예수 생명, 예수 능력의 복음을 증거해야 됩니다. စနစ်တကျအဖြစ်နှုတ်ကပတ်တော်လုံဆောင်မှုကိုလုပ်ပြီးမှယေရှုအသက်ယေရှုရဲ့တကူကိုအားဖြင့်ကျွန်တော်တို့ဟာတိုင်းပိုက်ဖို့အတွက်လိုအပ်တယ် 우리 여기 있는 렘넌트들은 그리스도로 완전히 영적 DNA를 바꿔가지고 렘넌트 선교사로 파송받아야 됩니다. ဒီညထဲမှာရှိနေတဲ့ remnant တွေစင်ကတော့ခရစ်တော်အပြင်သင်တို့ရဲ့ဝိညာဉ်ပန်းဆိုင်ရာ DNA ကိုပြောင်းလဲပြီးမှ remnant သာသနာပြုဆရာအနေဖြင့်သင်တို့ဒီဟာခံလှုပ်သွားဖို့အတွက်လိုအပ်တယ် 여기 있는 렘넌트 중에 렘넌트 정치 선교사 나오기를 바랍니다. ဒီနေ့ဒီညထဲမှာရှိတဲ့ remnant တွေအထက်မှာ remnant နိုင်ငံရေးသမားတွေနှုတ်ထလာဖို့အတွက်ထက်လာဖို့အတွက်လိုအပ်တယ် 다윗 같은 대통령도 나오기를 바랍니다. ဒါဝိကဲ့သို့တော်ယနေ့တမန်တော်တွေလည်းထက်လာဖို့အတွက်လိုအပ်တယ် 렘넌트 경제 선교사, 렘넌트 문화 선교사 일어나서 파송돼야 됩니다. remnant စီးပွားရေးတာနာပြုဆရာ remnant ယဉ်ကျေးမှုပိုင်းဆိုင်ရာတာနာပြုဆရာယနေ့နှုတ်ထပြီးမှဆေလွတ်ချင်းကိုခံယူဖို့အတွက်လိုအပ်တယ် 이 모든 것을 우리가 할 수 없으니 성삼위 하나님과 보좌의 능력이면 가능합니다. ဒီအရာအားလုံးကိုကျွန်တော်တို့ကမလုပ်နိုင်တဲ့အတွက်ကြောင့်သုံးပါးစုဘုရားသခင်နဲ့ပလင်တော်ရဲ့တကူအားဖြင့်ကျွန်တော်တို့လုပ်နိုင်တယ် 그래서 그리스도로 나의 영적 DNA를 바꿉시다. ဒါကြောင့်ကျွန်တော်တို့ကခရစ်တော်အားဖြင့်ငါရဲ့ဝိညာဉ်ပန်းဆိုင်ရာ DNA ကိုပြောင်းလဲကြရအောင် 393의 능력으로 현장의 영적 DNA를 바꿉시다. 393ရဲ့တကူတော်အားဖြင့်တာနာကွင်းရဲ့ DNA ကိုပြောင်းလဲကြရပါစို့ 모든 신학생들은 일어나서 현장의 말씀 운동을 일으켜야 됩니다. ဒီနေ့ကျမ်းစာကျောင်းသူကျောင်းသားတွေစင်ကတော့အားလုံးနှုတ်ထလာပြီးမှတာနာကွင်းထဲမှာနှုတ်ကပတ်တော်ရဲ့လှုပ်ဆောင်မှုကိုလုပ်ဖို့အတွက်လိုအပ်တယ် 제자들을 찾아가지고 135종족을 살리는 캠프를 일으켜야 됩니다. တပည့်တော်ဒီကိုရှာပြီးမှ135မျိုးတော်မြန်မာလူမျိုးစီကိုအေဝံဂေလိပြုခြင်း camp တွေလုပ်ဖို့တွားဖို့အတွက်လိုအပ်တယ် 렘넌트들은 렘넌트 선교사로 일어나서 그리스도의 깃발을 들고 전 미얀마로 흩어져야 됩니다. remnant တွေစင်ကတော့ remnant တာနာပြုဆရာအနေဖြင့်နှုတ်ထလာပြီးမှခရစ်တော်ရဲ့ရှေတော်ရာကိုလိုက်လျှောက်ပြီးမှမြန်မာပြည်နေရာအနှံ့အပြားတို့တာနာပြုဆရာအနေဖြင့်ထွက်ထွားဖို့အတွက်လိုအပ်တယ် 미얀마 135종족의 제자들이 함께 모여 예수는 그리스도라고 찬양하는 그날이 오게 될 것입니다. မြန်မာပြည်နေရာတကာတိုင်းထဲကယနေ့တပည့်တော်တွေအားလုံးကတော့ယေရှုဟာခရစ်တော်ဆိုရင်မှအတူတကွချီးမွမ်းတဲ့ထိုနေ့ရက်ကိုရောက်လာပါလိမ့်မယ် 그 언약을 붙잡으시고 나를 사용해 주옵소서 결단하시기 바랍니다. ထိုပဋိညာဉ်ကိုကန်ဆယ်ပြီးမှဘုရားသခင်ကျွန်တော်ကိုအသုံးပြုတော်မူပါဆိုရင်မှဆုံးဖြတ်ချက်ချဆုတောင်းပါ 그 꿈과 환상을 보면서 날마다 기도하시기 바랍니다. ထိုအိမ်မက်နဲ့ယူပါယုံကိုမြင်မဲ့ရင်းနဲ့နေ့ရက်စံတိုင်းတင်တို့ဆုတောင်းပါ 자, 오늘 교재 내용은 간단한 내용입니다. ဒီနေ့တင်ခန်းစာအကြောင်းအရာဆိုရင်ကတော့အင်မတန်မှယူရှင်းတဲ့အကြောင်းအရာပဲဖြစ်တယ် 이제 그리스도께서 우리 안에 오셨으면 그리스도와 함께 동행하는 삶을 누리면 됩니다. ခရစ်တော်ကကျွန်တော်ရဲ့အထက်မှာအတူတူရှိနေပြီဆိုရင်ကတော့အခုချိန်ကဆိုင်မှာခရစ်တော်နဲ့အတူတူသွားလာခြင်းဘဝအတ္တအဖြစ်အသက်ရှင်ရပြီ 요한계시록 3장 20절 주님과 함께 동행하는 삶을 누리면 됩니다. ဗျာဒိတ်ချအခန်းကြီး3အပိုင်ငယ်နဲ့10မှာပါတဲ့အတိုင်းကိုရိုရှင်နဲ့အတူတကွသွားလာခြင်းဘဝအတ္တအဖြစ်အသက်ရှင်ရပြီ 근데 1번 누가 그리스도와의 교제를 방해합니까? ဒီနေ့နံပါတ်1ဆိုရင်ကတော့ဘသူကခရစ်တော်နဲ့အတူတကွမိတ်တဲ့ဟာရဖွဲ့တဲ့အရာကိုကျွန်တော်တို့ကိုဖျက်တောက်စေပါတယ်လေ 이 마귀 사탄이 우리와 그리스도와의 교제를 방해하는 거예요. စာရမနတ်ကကျွန်တော်တို့နဲ့ခရစ်တော်နဲ့မိတ်တဲ့ဟာပြုတဲ့အရာကိုယနေ့ဖျက်တောက်ဖို့အတွက်သူကြိုးစားတယ် 복음 누리지 못하도록 ဧဝံဂေလိတရားကိုမရရှိအောင် 예배, 말씀,
기도의 축복을 누리지 못하도록 ဝပြုကိုးကွယ်ခြင်းနှုတ်ကပတ်တော်ဆုတောင်းခြင်းဆုတောင်းခြင်းရဲ့ကောင်းကြီးမင်္ဂလာကိုမရရှိအောင်တားဆီးစေတယ် 육신적인 것 좋은 거 주면서 영적인 거 다 뺏어갑니다. ကိုယ်ကာယပိုင်းဆိုင်ခန္ဓာပိုင်းဆိုင်ရာကောင်းတဲ့အရာကိုပေးပြီးမှဝိညာဉ်ပိုင်းဆိုင်ရာအရာအားလုံးကိုလူယူသွားတယ် 때로는 문제, 사건을 통해서 핍박을 통해서 막 겁을 주면서 못 누리게 겁을 줍니다. ခါလေဆိုင်ကတော့ဒီနေ့ပြဿနာအဖြစ်ညင်ပန်းနှိစက်ခြင်းအဖြစ်ဒီအကြောက်တရားကိုတွန်းပြီးမှကျွန်တော်တို့ကိုခရစ်တော်ကိုမရရှိအောင်လုပ်တယ် 흔들리지 마시고 그리스도 이름으로 승리하시기 바랍니다. ဒီနေ့ရင်းရိုင်ခြင်းမရှိဘဲနဲ့ခရစ်တော်ရဲ့နာမတော်အဖြစ်တင်တို့အောင်မြင်ခြင်းကိုရယူကြပါ 393의 축복 누리면서 다 승리하시기 바랍니다. တုံကိုတုံရဲ့ကောင်းခြင်းမင်္ဂလာကိုရယူရင်းနဲ့အောင်မြင်ခြင်းကိုရယူကြပါ 여기서 조금 중요한 생각을 하나 해야 됩니다. ဒီညထဲမှာအရေးကြီးတဲ့အရာတစ်ခုကိုစဉ်းစားဖို့တွေ့လိုတဲ့အရာရှိတယ် 사단은 저 몽반 전사님을 어떻게 하면 넘어뜨리지 그것만 연구하는 놈이라. စာရန်ဆွင်ကတော့မုန်ပန်ကိုဘယ်လိုမျိုးလုပ်ရင် तू ကလေးပြူချနိုင်တယ်လေဆိုတဲ့အရာကိုပဲ तू ဟာလေ့လာနေတဲ့သူဖြစ်တယ် 미얀마에 있는 선교사님, 목사님, 또 장로님, 렘넌트 어떻게 하면 넘어뜨리지 그것만 연구하는 놈이라. မြန်မာပြည်ထဲမှာရှိနေတဲ့ယင်းတာနာပြုဆရာပြီးတော့တင်းအုပ်ဆရာတွေပြီးတော့ဧဝံဂေလိပြုဆရာတွေ remnant တွေကိုဘယ်လိုမျိုးလုပ်ရင်သူတို့ကိုလေးပြူချစေမလဲဆိုတဲ့အရာကိုပဲကျွန်တော်တို့ဒီအရာပဲ तू ဟာလေ့လာနေတာဖြစ်တယ် 이렇게 막 공격하다가 약점을 찾잖아요. 그쪽으로 계속 공격을 하는 겁니다. ပြီးတော့တိုက်ခိုက်တယ်အမျိုးမျိုးတိုက်ခိုက်ပြီးမှသူ့ရဲ့အားနည်းချက်ကိုယူပြီးမှအဲ့ဒီအရာအဖြစ်အစမပြတ်တိုက်ခိုက်စေတာဖြစ်တယ် 이제 그 사람을 넘어뜨리는 사단의 통로가 있어요. 통로. သူ့ကိုအဲ့ဒီလူကိုဒီလိုမျိုးလေးပြူချအောင်လှုပ်သွားနေတဲ့စာရန်ရဲ့ဝင်ပေါက်ဆိုတဲ့အရာတစ်ခုခုရှိတယ် 여러분을 넘어뜨리는 사단의 통로는 뭡니까? တင်တို့ကိုလေးပြူချအောင်လှုပ်စေတဲ့စာရန်ရဲ့ဝင်ပေါက်ကဘာလဲ 사람마다 다 달라요. လူတိုင်းဆိုရင်ကတော့ခြားနာတယ် 사단이 어디를 공격합니까? စာရန်ကဘေးနေရာကိုတိုက်ခိုက်ပါတယ်လေ 내가 그리스도로 끝내지 못한 부분을 공격합니다. ငါကခရစ်တော်အဖြစ်အမှုမပြီးနိုင်သေးတဲ့အဲ့ဒီအပိုင်းအထက်မှာတိုက်ခိုက်စေတာဖြစ်တယ် 하나님의 절대 주권을 인정하지 못하는 부분을 공격합니다. ဘုရားသခင်ရဲ့အကျွေးမဲ့ပိုင်တအုပ်စုချင်းကိုတကယ်အတိမမပြုတ်နိုင်တဲ့အဲ့ဒီအပိုင်းအထက်ကိုစာရန်ကတိုက်ခိုက်စေတာဖြစ်တယ် 그 속에 있는 하나님의 절대 계획을 찾지 못한 부분을 공격합니다. ထိုနေရာအထက်မှာရှိနေတဲ့ဘုရားသခင်ရဲ့ပဂတိအစီအစဉ်ဘုရားသခင်ဝတ်ထားတဲ့အစီအစဉ်ကိုရှာဖွေမတွေ့ရှိသေးတဲ့အဲ့ဒီအပိုင်းအထက်မှာစာရန်ကတိုက်ခိုက်စေတာဖြစ်တယ် 아마 여러분은 그 문제에 중요할 때마다 반복적으로 넘어지고 있을 겁니다. တင်တို့စင်ကတော့အဲ့ဒီလိုမျိုးပြဿနာအထက်မှာစင်ကတော့အရေးကြီးတဲ့အခါတိုင်းမှာယနေ့အကြိမ်ချင်းအခါအဲ့ဒီနေရာထဲမှာပဲလေးချကောင်းလေးချနိုင်တယ် 어떤 사람은 돈 문제, 어떤 사람은 건강 문제, 자녀 문제, 그 문제 앞에서는 막 벌벌벌 떠는 거예요. တချို့တော့လူတွေစင်ကတော့ယနေ့ပတ်စံပြဿနာကြောင့်တချို့တော့လူတွေစင်ကတော့ကျမ်းမာရေးအဖြစ်တချို့တော့လူတွေစင်ကတော့မိသားစုတာသမီတွေရဲ့ပြဿနာအဖြစ်အဲ့ဒီနေရာထဲမှာပဲရှေ့ထဲမှာကြောက်ရွံ့ပြီးမှဒီလိုမျိုးကြဆုံးစေတယ် 어떤 사람과의 관계 속에서는 예수가 그리스도라는 게 고백이 안 돼. တချို့လူတွေရှေ့မှာစင်ကတော့ယေရှုကခရစ်တော်ဖြစ်ပါတယ်ဆိုတဲ့အရာကိုဝန်မခံနိုင်ဘူး 어떤 문제, 사건, 환경, 예수가 그리스도라는 게 고백이 안 돼. တချို့ပြဿနာပြီးတော့ပတ်ဝန်းကျင်အခြေအနေအထက်မှာဆိုတခုခုဖြစ်လာတဲ့အခါမှာဆိုရင်ယေရှုကခရစ်တော်ဖြစ်တယ်ဆိုရင်မှဝန်ခံခြင်းကကိုမှမထွက်လာစေဘူး 지난주에 어떤 여자분이 제게 상담을 했어요. အရင်ပတ်ကအမျိုးသမီးတစ်ယောက်ကကျွန်တော်ကိုဒီလိုမျိုးလာရောက်ပြီးမှဆွေးနွေးတိုင်ပင်ခြင်းလုပ်တယ် 30년 동안 우울증과 정신 문제로 약을 먹고 있다고 했어요. သူစင်ကတော့နှစ်ပေါင်း30လောက်အရင်နေ့စိတ်သက်ကြယောဂအဖြစ်သူကဆေးစားပြီးမှနေလာခဲ့တယ်ဆိုမှပြောတယ် 20년 전에 자기가 너무 이상한 행동을 하니까 치유사역자가 뺨을 한번 때렸대. 정신 차리라고 뺨을. နှစ်ပေါင်း20ကျော်ကဒီလိုမျိုးဒီသူ့ကိုကုတပေးတဲ့လူတစ်ယောက်စင်ဒီအမှုတော်ဆောင်စင်ကတော့သူကမင်းရဲ့စိတ်ကိုတတိထားပါစေမှာသူ့ကိုတစ်ချက်လောက်ရိုက်လိုက်တယ်လို့ပြောတယ် 20년 동안 그 생각이 나면서요. 지금도 그 생각하면 화가 나고 너무 막 분노가 올라온다는 거예요.
နှစ်ပေါင်း20လုံးအဲ့ဒီဥစ္စာကိုပဲ तू ကစဉ်းစားမိတယ်အခုလည်းအဲ့ဒီလူမျိုးသူ့ကိုအဲ့လိုမျိုးလုပ်ခဲ့တဲ့အရာတွေကို तू ကစဉ်းစားမိတဲ့အခါတိုင်းဆိုရင်တော့ तू ကဒေါသတွေဒီလိုမျိုးထွက်လာတယ်ဆိုရင်မှ तू ပြောတယ် 이번 주일날 주신 예배 말씀 제목 물어보니까 모르더라고. 근데 아 20년 전에 뺨 맞은 걸 기억하고 있어. ဒီတစ်ပတ်ထက်ကကျွန်တော်တို့ရဲ့တနင်္ဂနွေနှုတ်ကပတ်တော်ခေါင်းစဉ်ကဘာလဲဆိုမှမေးတဲ့အခါမှာဆိုတော့ तू မသိဘူးဒါပေမဲ့လည်းလွန်ခဲ့တဲ့နှစ်ပေါင်း20ကသူ့ကိုသူ့ကိုကိုတာပေးတဲ့သူကသူ့ရိုက်ခဲ့တဲ့အရာကိုဆိုရင်ကတော့ तू ကအခုချိန်ထိမှတ်မိနေတယ် 아마 당신을 도와주려고 했는데 방법이 좀 잘못된 것 같다. တင့်ကို तू ကကိုညီပေးဖို့အတွက်လုပ်တဲ့ဥစ္စာကို तू ကတင့်ကိုကိုညီပေးတဲ့ဥစ္စာကိုနည်းနည်းတုံးတဲ့နီလန်ကမားသွားတယ်ထင်တယ်ဆိုမှကျွန်တော်ပြောပေးလိုက်တယ် 그 생각날 때마다 이 사건에도 예수님은 그리스도이십니다. 라고 고백해라. မင်းကဒီအဲ့ဒီအရင်ကဥစ္စာဒီလိုမျိုးဖြစ်ခဲ့တဲ့အရာကိုပြန်မှစဉ်းစားမိတဲ့အခါတိုင်းမှာယေရှုကခရစ်တော်ဖြစ်ပါတယ်ဆိုမှသင်ဟာဝန်ခံပါဆိုမှပြောခဲ့တယ် 하나님의 절대 주권을 믿는다면 이 사건도 하나님이 허락하신 거다. ဘုရားသခင်ရဲ့အကျွေးမဲ့ပိုင်တအုပ်စုရှင်ကိုတင်ဟာယုံကြည်တယ်ဆိုရင်ကတော့ဒီလိုမျိုးအဖြစ်အပျက်ကြီးကလည်းဘုရားသခင်ကခွင့်ပြုပေးတဲ့အရာဖြစ်တယ်ဆိုမှ 창세기 50장 20절을 기억해라. ကမ္ဘာဦးကျမ်းအခန်းကြီး50အပိုင်ငယ်20ကိုမှတ်ထားပါဆိုမှပြောခဲ့တယ် 요셉이 형들에게 했던 말이죠. ယောသကသူ့ရဲ့အကူရိရှေ့မှာပြောခဲ့တဲ့စကားဖြစ်တယ် 형님들은 나를 해하려고 했지만 하나님은 그것을 선으로 바꾸사 많은 사람의 생명을 살리게 하셨느니라. အကူတို့ကကျွန်တော်ကိုဖျက်ဆီးဖို့အတွက်ဒီလိုမျိုးရောင်းစားလိုက်တဲ့အရာမှန်တော်ညာလဲဘုရားသခင်ဆိုရင်ကတော့အဲ့ဒီအရာကိုအကောင်းဘက်အနေဖြင့်ပြောင်းလဲပြီးမှလူတွေမြောက်များစွာတွေကိုကယ်တင်စေဖို့အတွက်ကျွန်တော်ကိုဒီလိုမျိုးပြုတ်ခဲ့တယ်ဆိုရင်မှဝန်ခံခဲ့တဲ့အကြောင်းအရာဖြစ်တယ် 당신이 20년 전에 있었던 그 사건도 하나님은 선으로 바꾸사 많은 사람을 살리는 증인이 되게 하실 것을 고백해라. ဒီဟာလွန်ခဲ့တဲ့နှစ်ပေါင်း20ကျော်ကဖြစ်ခဲ့တဲ့အဲ့ဒီအရာဆိုရင်ကတော့ဘုရားသခင်ဆိုရင်ကတော့အိမ်မကောင်းတဲ့အရာကိုကောင်းတဲ့အရာအနေဖြင့်ပြောင်းလဲပြီးမှလူတွေမြောက်များစွာကိုအသက်ရှင်စေမဲ့အဖြစ်ဖြစ်တယ်ဆိုရင်မှသူကိုပြောပြခဲ့တယ် 이 사건에도 예수님은 그리스도이십니다. ဒီအဖြစ်ဖြစ်ထဲမှာလည်းယေရှုကခရစ်တော်ဖြစ်ပါတယ် 이 사건도 하나님은 선으로 바꾸사 나를 사람 살리는 증인이 되게 하실 줄로 믿습니다. ဒီအဖြစ်ဖြစ်ထဲမှာလည်းဘုရားသခင်ဆိုရင်ကတော့ကောင်းတဲ့အရာအနေဖြင့်ပြုပြင်ပြောင်းလဲပြီးမှငါ့ကိုလူတွေကိုအသက်ရှင်စေတဲ့အရာအနေဖြင့်တက်တဲ့အနေဖြင့်တိဆောက်စေတဲ့အရာဖြစ်တယ်ဆိုရင်မှယုံကြည်ပါတယ်ဆိုရင်မှပြောခဲ့တယ် 요셉의 어머니가 일찍 죽은 것을 하나님은 선으로 바꾸셔서 아버지 야곱에게 복음을 듣는 기회가 되게 하셨어요. ယောသရဲ့အမေကဆောစီတေရွာတဲ့အရာဆိုရင်ကတော့ယနေ့နောက်မှာယောသရဲ့ဘဝအတ္တအဖြစ်ဘုရားသခင်ကကောင်းတဲ့အရာအနေဖြင့်ပြောင်းလဲပြီးမှယောသဖြင့်ယာကုပ်ကိုဧဝံဂေလိတရားကိုကြားစေတဲ့သူအနေဖြင့်ပြောင်းလဲလိုက်တယ် 요셉의 형들이 요셉을 미워하고 죽이려고 했지만 하나님은 그것도 선으로 바꾸사 애굽으로 가는 기회가 되게 하셨어요. ယောသရဲ့အကူတို့ဆိုရင်ကတော့ယောသကိုမုန်းတဲ့အတွက်ကြောင့်သူ့ကိုဖျက်ဆီးဖို့အတွက်လုပ်တယ်သူ့ကိုရောင်းစားလိုက်ခဲ့တော့ညာလဲဘုရားသခင်ဆိုရင်ကတော့အဲ့ဒီလိုမျိုးယောသကိုအေဂရုပြည်ကိုရောင်းစားလိုက်တဲ့အရာကိုအကောင်းအနေဖြင့်ဘုရားသခင်ကပြောင်းလဲပေးလိုက်တယ် 노예 생활하다가 누명을 쓰고 감옥에 가게 됐지만 하나님은 그것도 선으로 바꾸사 바로왕을 만나는 기회가 되게 하셨어요. ကျွန်ဖြစ်ပြီးမှတကယ်ကိုဆွဆွဲခြင်းကိုခံရပြီးမှထောင်ထဲကိုရောက်သွားတော့ညာလဲအဲ့ဒီလိုမျိုးဖြစ်သွားတဲ့အရာကိုဘုရားသခင်ဆိုရင်ကတော့အကောင်းအနေဖြင့်ကောင်းတဲ့ဘက်အနေဖြင့်ပြောင်းလဲပြီးမှဖာရောမင်းကိုတွေးဆုံစေတဲ့လမ်းအနေဖြင့်ဘုရားသခင်ကလုပ်ပေးလိုက်တယ် 교재는 여러분이 읽어봐도 됩니다. ဒီနေ့သင်ခန်းစာအချက်တွေဆိုရင်ကတော့တင်တို့ဖတ်ရင်လည်းရပါတယ် 지금 여러분의 머리를 아프게 하고 여러분의 가슴을 답답하게 하는 그 문제 있잖아요. 그 문제. အခုတင်တို့ရဲ့စိတ်နှလုံးသားအထက်မှာဟာတာတာဖြစ်နေတဲ့ယနေ့မဖြစ်ရှင်းနိုင်တဲ့ပြဿနာအဲ့ဒီပြဿနာရှိတယ်ဟုတ်တယ်မလား 나를 괴롭히는 그 인간 있잖아. 그 나쁜 인간. ငါ့ကိုယနေ့ဆင်းရဲဒုက္ခပေးတဲ့အဲ့ဒီမကောင်းတဲ့လူဆွေးမရှိတယ်မဟုတ်လား 너무 어렵고 힘든 나의 환경과 조건 있잖아요. အင်မတန်မှခက်ခဲတဲ့အခြေအနေကျွန်တော်ရဲ့အခြေအနေကဒီလိုမျိုးဖြစ်တယ်မဟုတ်ဘူးလား 오늘 고백하시기 바랍니다. 여기에도 예수님은 그리스도이십니다. ဒီနေ့တင်တို့ဝန်ခံပါဒီလိုမျိုးအခြေအနေအထက်မှာလည်းယေရှုကခရစ်တော်ဖြစ်တယ်ဆိုရင်မှဝန်ခံပါ 이 그리스도는 내 안에 계시며 성삼위 하나님이 나를 인도하고 계십니다.
디 크리스토가 가 테마 시네 비마 도마르 수피아드킨가 가고 람피알레 시네레 이것도 하나님이 허락하신 것임을 절대 주권을 인정하시기 바랍니다. 디 루뮤 피피네레 피피디야레 피아드킨가 쯔노고 퀸퓨 베레 아야 피데 수이마 피아드킨 아주이메 파인타 옥수신고 원칸바 지금 내가 다 이해할 수 없지만 하나님은 이것도 선으로 바꾸사 많은 사람을 살리는 증인이 되게 하실 줄로 믿습니다. 나가 디 피아드킨가 디루뮤 나가 디루뮤 아무 아야데 아롱고 남레 나인도 냐레 디 다베메레 피아드킨가 디 아야고 뿅 가운데 아야 안에 핀 뿅 레비마 루리မြောက်များစွာကိုအသက်ရှင်စေမဲ့ကေတင်စေမဲ့အမှုအရာဖြစ်တယ်ဆိုတဲ့အရာကိုယုံကြည်ပါတယ်ဆိုပြီးဝန်ခံပါ 이 여자분이 막 마음에 분노가 가득해서 전화했는데 한 시간 정도 통화하고 너무 기뻐하며 감사하며 전화를 끊었습니다. အဲ့ဒီအမျိုးသမီးစင်ကတော့တကယ်ကိုဒေါသဖြစ်ပြီးမှသူကဖုန်းဆက်လာတယ်ဒါပေမဲ့တနာရီလောက်အတူတူကဖုန်းဆက်ပြီးဖုန်းပြောပြီးမှနောက်မှစင်ကတော့သူစင်ကတော့အရန်ကိုပျော်ရွှင်စွာအဖြစ်တကယ်သူ့ရဲ့စိတ်နှလုံးသားစင်ကတော့တက်တောင့်တက်တာအဖြစ်ဖုန်းပြောပြီးသွားတယ် 그래서 큰 입은 언제 그리스도와 교제가 끊어집니까? 예배, 말씀, 기도 놓칠 때. ဘယ်လိုမျိုးအချိန်မှာယေရှုခရစ်တော်နဲ့မိတ္တဟာယဖွဲ့ခြင်းကပြတ်တောက်သွားစေတယ်လဲဆိုရင်ကတော့နှုတ်ကပတ်တော်နားမထောင်ခြင်းလိုက်မချဝမပြုတ်နိုင်ခြင်းဆုမတောင်းနိုင်ခြင်းအဲ့လိုမျိုးဖြစ်သွားတဲ့အခါမှာခရစ်တော်ရဲ့နဲ့မိတ္တဟာယဖွဲ့ခြင်းကပြတ်တောက်စေတယ် 사람 말 듣고 틀린 생각에 사로잡힐 때 이 축복을 놓치는 거예요. လူရဲ့စကားကိုနားထောင်ပြီးမှယနေ့မာယွန်းတဲ့အတွေ့အခေါ်ထဲမှာဖမ်းမြစ်သွားတဲ့အခါမှာကျွန်တော်တို့ကဒီကောင်းကြီးမင်္ဂလာကိုလက်လွတ်စေတာဖြစ်တယ် 큰 3번 어떻게 그리스도께서 우리와 동행하심을 체험할 수 있습니까? နံပါတ်3ဘလူးအပြင်ခရစ်တော်နဲ့ငါတို့အတူတူငါအထက်မှာကိန်းဝတ်ခြင်းကျင့်ဝတ်နေတဲ့အရာကိုဒီဘလူးမျိုးတွေ့ကြုံခံစားနိုင်မလဲ 아까 말씀드린 것처럼 예수 그리스도가 나의 그리스도요 나의 주인임을 고백하시고 모든 것을 끝냈음을 고백하시기 바랍니다. ခုနကတော့ပြောတဲ့အတိုင်းယေရှုခရစ်တော်ကငါနဲ့အတူတူရှိတယ်ငါရဲ့ခရစ်တော်ဖြစ်တယ်အမှုအရာပြဿနာအရာအားလုံးကိုအမှုအရာအားလုံးကိုပြီးဆုံးစေပြီးဆိုမှဝန်ခံပါ 성삼위 하나님이 나를 인도하고 계시니 모든 일에 절대 주권을 인정하기 바랍니다. သုံးပါဆိုဖျားသခင်ကငါ့ကိုအတူတကွလမ်းပြပေးလဲရှိနေတာဖြစ်တဲ့အတွက်ကြောင့်အဖြစ်ပြက်မှုအရာအားလုံးအထက်မှာဖျားသခင်အကျွေးမဲ့ပိုင်တအုပ်စုရှင်းဆိုတဲ့အရာကိုဒီနေ့တကယ်ကိုအတိမပြုတ်ပါ 그 속에 하나님의 절대 계획, 절대 축복이 들어 있으니까 절대 속지 말고 찾아내시기 바랍니다. အဲ့ဒီလိုမျိုးအဖြစ်အပျက်ထဲမှာဖျားသခင်ရဲ့ပဂတိအစီအစဉ်ရှိတယ်ဖျားသခင်ရဲ့ပဂတိထားတဲ့ကောင်းကြီးမင်္ဂလာဆိုတာရှိတဲ့အတွက်ကြောင့်လုံးဝကိုတင်တို့လက်ဖြာခြင်းကိုမခံပါနဲ့ 하나님은 우리의 실수까지도 선으로 바꾸셔서 미얀마 살리는 세계 살리는 증인이 되게 하실 줄로 믿습니다. ဖျားသခင်ကကျွန်တော်တို့ရဲ့အမားလုံးမိခဲ့တဲ့အရာပြင်နေကောင်းတဲ့အရာအနေဖြင့်ပြောင်းလဲပြီးမှမြန်မာပြည်ဧဝံဂေလိပြည့်စုံခြင်းကမ္ဘာဧဝံဂေလိပြည့်စုံခြင်းအနေဖြင့်ဖျားသခင်လုပ်ပေးမယ်ဆိုတာယုံကြည်ပါတယ် 큰 4번에 있는 것처럼 그리스도가 내 안에 계시고 내가 그리스도 안에 있다면 끝난 겁니다. နံပါတ်4ငါကခရစ်တော်အထက်နဲ့ခရစ်တော်ကငါ့အထက်နဲ့ရှိနေတယ်ဆိုရင်ကတော့အရာအားလုံးကပြီးပြီ 삶 저주를 해결하신 그리스도가 내 안에 계시고 내가 그 그리스도 안에 있습니다. ကျင့်ရှင်အာမင်္ဂလာ၃မျိုးကိုဖြစ်စီတော်မူတော့ထိုခရစ်တော်ကငါအထက်မှာရှိနေပြီးမှငါကသူ့အထက်မှာရှိနေတယ် 영세전 그리스도가 나의 그리스도입니다. ကဘာမဒီမရှက်နဲ့ရှိခဲ့တဲ့ထိုခရစ်တော်ကငါရဲ့ခရစ်တော်ဖြစ်တယ် 성육신하신 그리스도가 나의 그리스도입니다. လူစားအတိကိုခံယူတော်မူတော့ထိုခရစ်တော်ဟာငါရဲ့ခရစ်တော်ဖြစ်တယ် 십자가에 죽으시고 부활하신 그리스도가 나의 그리스도입니다. လဝကတန်ထဲမှာအတေခံတော်မူပြီးရှင်ပြန်ထမြောက်ခဲ့တဲ့ထိုခရစ်တော်ကငါရဲ့ခရစ်တော်ဖြစ်တယ် 하늘 보좌에 앉아 계시며 다시 재림주로 오실 그리스도가 나의 그리스도입니다. ကောင်းကင်ပလင်လက်ရဘက်မှာထိုင်တော်မူပြီးတဖန်ပြိုင်မှကြွလာမဲ့ထိုခရစ်တော်ဟာငါရဲ့ခရစ်တော်ဖြစ်တယ် 세상을 심판하시고 우리를 영원한 하나님의 나라로 이끌어 가실 그 그리스도가 나의 그리스도입니다. လောကကိုအပြစ်လောကကြီးကိုတရားစီရင်ပြီးမှထာဝရနိုင်ငံကိုတွားရခေါ်တွားမဲ့ဒုတိယကြွလာမဲ့ထိုခရစ်တော်ဟာငါရဲ့ခရစ်တော်ဖြစ်တယ် 이 다섯 시대를 통과하면서 역사하시는 그 그리스도가 내 안에 계시고 내가 그 그리스도 안에 있는 겁니다. ဒီအချက်၅ချက်ကိုယနေ့အားလုံးကိုလှုပ်ဆောင်သွားခဲ့တဲ့ထိုခရစ်တော်ကငါအထဲမှာရှိနေတဲ့ခရစ်တော်ဖြစ်ပါတယ် 그 안에서 우리의 과거, 현재, 미래 모든 문제 끝났습니다.
သူရဲ့အထဲမှာကျွန်တော်တို့ရဲ့အသိပစ္စုပန်အနာဂတ်ပြဿနာအားလုံးဖြေရှင်းပြီးပြီဖြစ်တယ် 여러분 마음의 모든 어두움과 두려움이 사라지고 하나님의 나라와 참 평안이 임하기를 주님의 이름으로 축복합니다. ကျွန်တော်ရဲ့စိတ်လုံးသားထဲမှာရှိတဲ့မောင်မရဲ့တကူတွေအားလုံးကပျောက်ကွယ်သွားပြီးမှတကယ်အဖျားသခင်နိုင်ငံတော်ကတည်လာတဲ့စစ်မှန်သောငြိမ်သက်ခြင်းရရှိစေဖို့အတွက်ငါဆုတောင်းပါတယ် 기도하겠습니다. 하나님 감사합니다. ဆုတောင်းပါမယ်ဖျားသခင်ကြည်ရချီးမွမ်းပါ၏ 우리 안에 계신 그리스도를 사랑하고 찬양합니다. ကျွန်တော်တို့အထက်မှာရှိတော်မူသောခရစ်တော်ကိုချစ်တော်မူပြီးချီးမွမ်းပါ၏ 주님과 24 동행하며 많은 사람을 살리는 증인이 되게 하옵소서. ကိုရိုနဲ့အတူတူကနေ14နာရီအတူတူကတွာလာပြီးမှလူတွေမြောက်များစွာကိုအသက်ရှင်စေတော်မူသောသူဖြစ်စေတော်မူပါ 그리스도로 나의 영적 DNA가 바뀌게 하옵소서. ခရစ်တော်အားဖြင့်ငါရဲ့ဝိညာဉ်ပိုင်းဆိုင်ရာ DNA ကိုပြောင်းလဲစေတော်မူပါ 393으로 현장의 영적 DNA가 바뀌게 하옵소서. သုံးကိုယ်တော်အားဖြင့်တာနာကိုရဲ့ဝိညာဉ်ပိုင်းဆိုင်ရာ DNA ကပြောင်းလဲစေတော်မူပါ 우상과 사단의 나라가 무너지고 하나님의 나라가 임하는 말씀 운동이 일어나게 하옵소서. ယုတ်ထုနဲ့မောင်မိုက်တကူဟာလေးပြည့်စစေတော်မူဖို့ဖျားသခင်နိုင်ငံတော်ကတည်လာတဲ့နှုတ်ကပတ်တော်ရဲ့နှုတ်ထမှုကဖြစ်လာစေတော်မူပါ 사랑하는 렘넌트들이 일어나 전 미얀마에 흩어져 빛을 발하는 그날이 오게 하옵소서. ယနေ့ချစ်တော်မူသောရမနဲ့မြတ်နှုတ်ထလာပြီးမှယနေ့မြန်မာပြည်တပြည်နယ်လုံးထဲမှာအလင်းကိုထွန်းလင်းစေတော်မူသောထိုနေ့ရောက်လာဖို့အတွက်မျှော်လင့်ပါ၏ 예수 그리스도의 이름으로 기도하옵나이다. ယေရှုခရစ်တော်ဖျားနာမနဲ့ဆုတောင်းပါ၏ 아멘. 아멘. အာမင်